ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှဆိုရင်ကျွန်တော်တို့ရဲ့ဖြူစင်မြေတာ YouTube Channel line လေးကကျွန်တော်တို့ရဲ့ဝါသနာတူညီကိုများကိုပြန်လည်ပြီးတော့မင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ကျွန်တော်တို့ရဲ့ video file လေးတွေမတင်တာလဲကြာပြီဖြစ်ပါတယ်ခင်ဗျာနော်ဒီတစ်ခါမှာတော့ကျွန်တော်တို့ကဒီ3 pin motor ဖြစ်တဲ့ကျွန်တော်တို့ဘိုးဒိတ်အနည်းနဲ့ဘိုးဒိတ်အများနှမျိုးသုံးလို့ရတဲ့ motor လေးအကြောင်းကိုကျွန်တော်တို့သင်ပြပေးလိုပါတယ်ခင်ဗျာနော်ဒီ motor လေးမှာကြာတော့ကျွန်တော်တို့ကဘိုးဒိတ်အနည်းရယ်ဘိုးဒိတ်အမြင့်ရယ်ဆိုပြီးတော့နှမျိုးစီပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမော်တာကိုပတ်တဲ့ခါမှာလည်းပဲသူ့ရဲ့ original ကျိုးပုံစံအတိုင်းအောင်ကျွန်တော်တို့ကကျိုးရဲ့ connection ကိုပြန်လည်ပြီးတော့ကောက်ယူရတာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ကကျိုးတွေပြောင်းထားပြီးတော့ကျိုးမှကျွန်တော်တို့သင်္ကေတလေးတွေရေးထားတာဖြစ်ပါတယ်ခင်ဗျာနော်ဒီမှာပြထားတာကတော့ကျွန်တော်တို့က connection ဘိုင်းမှာကျွန်တော်တို့ဘုဒ္ဓိတ်အနည်းမှာစစ်တွယ်ရမယ့်နံပါတ်လေးတွေရယ်ဘုဒ္ဓိတ်အများမှာကျွန်တော်စစ်တွယ်ရမယ့်နံပါတ်လေးတွေကိုကျွန်တော်တို့မျိုးခွဲပြီးတော့သူ့ရဲ့ name plate စာပြလေးမှာရေးပြထားတာဖြစ်ပါတယ်ခင်ဗျာနော်အခုဆိုရင်ကျွန်တော်တို့ကဒီမှာအဲသူကကြာတော့ကျွန်တော်223ပင်ဖြစ်တဲ့အတွက်ကျွန်တော်တို့မော်တာမှာကျွန်တော်တို့ဘုဒ္ဓိတ်အနိုင်အနေနဲ့တုံးပြထားတာဖြစ်ပါတယ်ခင်ဗျာနော်ဒါကတော့ကျွန်တော်စီသိန်းဖောင်းလေးမှာတုံးတဲ့မော်တာလေးတွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှာစီတာကတော့ကျွန်တော်တို့ဒီ360အ403ဖိနေရပြီးတော့နော်ဘု403ဖိရနေပြီးတော့ကျွန်တော်တို့အလဲအမှာကျွန်တော်တို့အင်ဗတာလေးပေါ့နော်ဘုဒ္ဓိတ် short ကြတဲ့ဟာလေးခံပြီးလို့ရှိရင်မိထုတ်လေးခံပြီးလို့ရှိရင်ကျွန်တော်223ပင်နဲ့ကျွန်တော်တို့ဒီမှာစမ်းတက်နေတာဖြစ်ပါတယ်ဒီ name plate motor မှာရေးပြထားတော့ကျွန်တော်တို့ frequency မှာဆိုရင်60ဖြစ်ပါတယ်ခင်ဗျာနော်အဲ208ကနေပြီးတော့230ပြီးလို့ရှိရင်ကျွန်တော်တို့ဒီနောက်ဘိုးဒိတ်အမြင့်မှာဆိုရင်ကျွန်တော်တို့460ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့က3 phase motor frequency 60ပဲဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီမှာ motor ကိုကျွန်တော်တို့ပါမစာပြီးဖြုတ်ထဲကနေပြီးတော့ကျွန်တော်တို့ကကော်နဆင်ဘိုင်းကိုကျွန်တော်ကဒီမှာကျိုးလေးတွေကိုတပင်ချင်းစီကိုကျွန်တော်တို့ကတင်ကိတနဘတ်တင်းနေ34တက်ပြီးလို့ရှိရင်ကျွန်တော်ကအသေးချာမတန်းယူထားပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီမှာ꽌ထဲတဲ့အခန်းကဏ္ဍကိုကျွန်တော်ကဗီဒီယိုဖိုင်လေးမကြာရအောင်ကြော်သွားလိုက်ပြီးဖြစ်ပါတယ်ဒီ꽌ထဲမှာထည့်ထားတဲ့အခန်းအနေထားတော့ကျွန်တော်တို့က30စနစ်ဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ပါဒီ30စနစ်မှောက်ကမှကျွန်တော်တို့ကတထုတ်ချင်းစီကိုကျွန်တော်တို့ဖြတ်ထားတာဖြစ်ပါတယ်အထက်မှာဆိုရင်ကျွန်တော်တို့ကသူကကြာတော့ကျွန်တော်တို့ RPN ကကြာတော့ကျွန်တော်တို့အမြန်ဖြစ်ပါတယ်ခင်ဗျာနော်ကျွန်တော်တို့ frequency 50နဲ့အတုပ်ပြုမယ်ဆိုရင်ကျွန်တော်တို့က2100 2900ရစီပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာ frequency 60နဲ့30နဲ့ခါကြာတော့ကျွန်တော်တို့ကအဲ3000ကျော်အထိကျွန်တော်တို့ RPN လဲနှုန်းမော်တာရဲ့လဲနှုန်းကိုရရှိမှာဖြစ်ပါတယ်။ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကကွိုင်းလေးနဲ့ထက်ပြီးသွားပြီးပြီးရင်ကျွန်တော်တို့ကဟိုဘေးတစ်ချမ်းကိုလည်းကျွန်တော်ကကြိုးချီပြီးသွားပြီးဆိုရင်ကျွန်တော်တို့ကဒီမှာကြိုးခေါင်းလေးကိုစပြီးတော့ကျွန်တော်တို့ကไก่ရမှာဖြစ်ပါတယ်เนาะ။ဒါဆိုရင်ကျွန်တော်တို့ကဒီကြိုးခေါင်းလေးကိုไก่တဲ့အခါမှာကျွန်တော်တို့ကမိခံပိုင်လုံးလေးတွေကိုထက်ပြီးတဲ့အခါမှာကျွန်တော်တို့ကဒီမာကာပေးတဲ့အနေနဲ့ကျွန်တော်တို့ကတင်းနဲ့3တက်ကနေပြီးတော့ဗောနော်ကျွန်တော်တို့ကိုးအထိရစီအောင်ကျွန်တော်တို့ကဒီမှာနံပါတ်လေးတွေကိုတန့်စင်ရမှာဖြစ်ပါတယ်ခင်ဗျာနော်ဒီမော်တာဘိုင်းမှာကျွန်တော်တို့ကဘုဒ္ဓိတ်အနေနဲ့အတုပ်ပြုတဲ့ခါမှာကျွန်တော်တို့က223ပင်ရယ်အနေပလိတ်မှာရေးပြထားတာကတော့208ကနေပြီးတော့230အထိရစီမှာဖြစ်ပါတယ်နော်ဒါကတော့ဘုဒ္ဓိတ်အနေပိုင်းကိုပြောတာပါဒီမော်တာကိုကျွန်တော်တို့ကပုံမှန်အနေထားမှာကျွန်တော်တို့က CD ပေါ့နော်မိနစ်ချင်းဆိုင်မှာကျွန်တော်တို့ကအဘညာအစုံနဲ့ပတ်သွားအစုံစပတ်သွားလို့ရှိရင်ကျွန်တော်တို့ကမိနစ်ချင်းဆိုင်ကိုကျွန်တော်တို့ဘညာပတ်သွားရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကမော်တာ RPN မှာကျွန်တော်တို့အမြန်ရရှိမဲ့အနေထားမှာကိုခလဲကဆစ်ပြီးတော့ထုတ်ထားတဲ့ဟာကိုလည်းပဲကျွန်တော်တို့ကအထက်မှာဆစ်ပြီးကျိုးဆစ်ပြီးမသိမ့်ထားပါနဲ့အပြင်ကိုထုတ်ယူသွားတာဖြစ်ပါတယ်တို့တော့ညာလည်းပဲကျွန်တော်ကဒီမှာကျွန်တော်ဒီ connection ဘိုင်းလေးတွေကိုကျွန်တော်ကစောက်အုပ်ထက်မှာပုံစံလေးကျွန်တော်နားလည်တလောက်ပုံစံလေးချပြီးတော့ကျွန်တော်ရေးဆွဲထားတာဖြစ်ပါတယ်ဒီပုံလေးကိုလည်းပဲကျွန်တော်ကဒီ video file ရဲ့ကျွန်တော်တို့မျက်နှာချင်းဆိုင်ဖြစ်တဲ့ကျွန်တော်ရဲ့ညာဘက်ချမ်းရဲ့ဓာတ်ပင်မှာကျွန်တော်တင်ပြပေးထားမှာဖြစ်ပါတယ်အဲဘယ်ဘက်ချမ်းမှာတင်ပြပေးထားမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ရဲ့မော်တာမှာကျွန်တော်တို့ဆက်သွယ်ရမယ့် connection ဘိုင်းလေးကိုကျိုးကောက်တဲ့အခါမှာကျွန်တော်တို့ဘယ်ပုံပင်နည်းကောက်သွားတယ်ဆိုတော့ကျွန်တော်တင်ပြပေးလိုပါတယ်ခင်ဗျာနော်ကျွန်တော်တို့ကဘုဒ္ဓိတ်အနှဲကိုတုံးတဲ့အခါမှာကျွန်တော်တို့ကဒီ
ကျိုးရဲ့၃ဘေးကိုအစအစုံ၃ဘေးကိုစတားအနေနဲ့ဘောနော်ကျွန်တော်တို့၃ဘေးစလုံးကိုပေါင်းထားတာတွေ့ရမှာဖြစ်ပါတယ်တကယ်လို့ဘုဒ္ဓအနေနဲ့၃ဘေးဆိုရင်ကျွန်တော်တို့ကအပြင်မှာလဲပဲ၃ဘေးထပ်ပါပြီးတော့အလဲကခလဲကဆင်းတဲ့အစလေးတွေကိုကျွန်တော်တို့ကအတုပ်ပြုမယ်ဆိုရင်ဘုဒ္ဓအနေရရှိမှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကတဖက်တဲကိုထားပြီးလို့ရှိရင်ကျွန်တော်တို့ပုံထဲမှာသူရဲ့နေပလိမှာပြထားတဲ့နဘတ်သင်္ကေတအလေးမှာကနဘတ်အလေးတွေကိုတိုင်းဆက်သွဲသွဲမယ်ဆိုရင်ကျွန်တော်တို့ကဘုဒ္ဓ460ရရှိမှာဖြစ်ပါတယ်။ကဲဒါဆိုရင်ကျွန်တော်တို့ကဘယ်ဘက်ဒေါင်းလေးပေါ်မှာကျွန်တော်တို့ရဲ့ကျိုးစစ်တဲ့ကွန်ဒရှင်ပုံလေးတွေကိုအနိုင်ငယ်ကြည့်ထားလိုက်ရပါတော့။ကျွန်တော်ကဒီမှာတော့လောလောဆယ်မှာတော့မိခံပိုင်လေးတွေထုတ်ထည့်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဒါဆိုရင်ကျွန်တော်ကနေပြီးတော့အတွင်းပိုင်းမှာပေါ့နော်။ကျွန်တော်တို့ကမော်တာရေပန်းနေမှာပေါ့နော်။ကျွန်တော်တို့ကတန်မြောင်24မြောင်ရှိတဲ့စလော့မြောင်24မြောင်ရှိတဲ့မော်တာအနေထားကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်တို့ကမော်တာကွိုင်းကိုကျွန်တော်တို့တထုပ်ချင်းစီဖြတ်ပြီးတော့ထည့်သွားမယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီကျွန်တော်တို့အဆုံးကိုဆင်းရမှာဖြစ်ပါတယ်ခင်ဗျာနော်ကျွန်တော်ရေတွေ့ကြည့်မယ်ဆိုရင်ကျွန်တော်ဘယ်ဘက်ဓာတ်ပုံမှာကျွန်တော်ပြထားတယ်ကျွန်တော်ကွိုင်းအထုပ်အနေနဲ့ဒီကိုကျွန်တော်က1 2 3 4 5 6ဆိုပြီးတော့ကျွန်တော်ရေးပြထားတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီကွန်ဒရှင်ပိုင်းကိုကြည့်တဲ့အခါမှာဆိုရင်ကျွန်တော်တို့ကသူနဲ့ဆက်သွယ်ရမယ်ကြတဲ့နံပါတ်တွေဒီကျွန်တော်တို့က1 2 3 4 4ရဲ့ကျွန်တော်တို့ကကွိုင်ချိုးကိုကျွန်တော်တို့အစအဆုံးယူတဲ့အခါမှာတဦးနဲ့တဦးယူတာကျွန်တော်တို့မတူကြပါဘူးခင်ဗျာနော်ကျွန်တော်ကဒီနံပါတ်လေးကိုအစလုထားမယ်ဆိုရင်ကျွန်တော်တချို့ဝတ္တနာတူညီကူများနေနဲ့လည်းအဆုံးလို့တတ်မှတ်ထားရင်လည်းတတ်မှတ်ထားနိုင်ပါနဲ့ဒီနေရာလေးတွေသဘောထားလေးတွေလွဲကွာတတ်ပါတယ်ခင်ဗျာနော်ဒီမှာကျတော့ကျွန်တော်တို့ကဒီကုမ္ပဏီကလာတဲ့ကျွန်တော်တို့မော်တာသူပန့်လာတဲ့အတိုင်းမာကာပေးထားတဲ့နေကိတနံပါတ်လေးတွေကိုကျွန်တော်တို့စတင်တက်အနေနဲ့ဒီမှာတုံးထားတဲ့နံပါတ်အနေထားလေးတွေကိုကျွန်တော်ကကောင်းထုတ်ပြီးတော့ရေးပြထားတာဖြစ်ပါတယ်ခင်ဗျာနော်ကျွန်တော်တို့ပါရမဆုံး quantity ကိုကျွန်တော်တို့အစကြည့်မယ်ဆိုရင်တင်းရဲ့တစ်တထုံးမှာဆိုရင်ပေါ့နော်ကျွန်တော်30ဆက်နှစ်ထက်ထားတဲ့အခန်းကဏ္ဍမှာကျွန်တော်တို့ကအစတပင်အဆုံးတပင်တွေးတဲ့အခါမှာဆိုရင်တင်းရဲ့ကျွန်တော်ကဟိုမှာအပေါ်ကနေပြီးတော့ကျွန်တော်အစလို့တတ်မှတ်ထားပြီးအောက်မှာအဆုံးလို့တတ်မှတ်မယ်ဆိုရင်တော့ကျွန်တော်တို့ကအစရဲ့အပင်ဒီကျွန်တော်တို့နံပါတ်၈ဖြစ်ပြီးလို့ရှိရင်တင်းအထုပ်ရဲ့အဆုံးဒီကျွန်တော်တို့ဒီမှာတတ်မှတ်ထားတဲ့နေရာမှာကျွန်တော်တို့ကလည်းနံပါတ်ကိုတစ်ခါထပ်ပြီးတော့တွေးစီမှာဖြစ်ပါတယ်နံပါတ်နေမှာဆိုရင်လည်းပဲထိုနည်းတကောင်မှာကျွန်တော်တို့ကနံပါတ်လေးတွေကိုတတ်ထားတာဖြစ်ပါတယ်ခင်ဗျာနော်ဒါဆိုရင်ကျွန်တော်တို့ကဒီအပြင်ကိုထုတ်သုံးမဲ့ကျွန်တော်တို့ဘုဒ္ဓိတ်အမြင့်အနေနဲ့သုံးမဲ့ဆိုရင်ကျွန်တော်တို့ကတစ်သုံးတင်းအဆုံးရဲ့သုံးအဆုံးရဲ့ငါးအဆုံးရဲ့ကိုကျွန်တော်တို့ကအတွင်းမှာစတာပေါ့နော်ဝိုင်းအနေနဲ့ကျွန်တော်တို့က၃ပင်ပူပြီးထားထားရမှာဖြစ်ပါတယ်အခလဲကဆင်းသွဲမဲ့နေရာမှာဆိုရင်တင်းနဲ့သုံး၄မှာဆိုရင်ကျွန်တော်တို့ကတင်းရဲ့အဆောက်ကိုကျွန်တော်ကဆင်းလို့မှတ်ထားပြီးလို့ရှိရင်၄ရဲ့အဆောက်ကိုကျွန်တော်တို့ကသူရဲ့စတင်တက်မော်တာကုမ္ပဏီကလာတဲ့အတိုင်းပဲကျွန်တော်နံပါတ်၅ဆိုပြီးတတ်မှတ်ပြီးလို့ရှိရင်ကျွန်တော်အပြင်ကိုထုတ်ရမှာဖြစ်ပါတယ်တကယ်ဆိုရင်ဒီကျွန်တော်တို့တင်းရဲ့အဆောက်ရဲ့၄ရဲ့အဆောက်ဒီယူယူမော်တာမှာဆိုရင်ကျွန်တော်က CD တန်းစီနေနဲ့ထုတ်ထားမယ်ဆိုရင်ကျွန်တော်တို့ကအတွင်းမှာဆက်ပြီးတော့အဆုံးတို့မဟုတ်အစအကျွန်တော်တို့ဆက်သွယ်ပြီးတော့တင်ထားရမယ်အနေထားလေးပဲဖြစ်ပါတယ်ကျွန်တော်တို့အဆုံးစကောက်တဲ့အခါမှာကျွန်တော်အစောနာပြောသွားတဲ့အတိုင်းပဲဝန္တာရူညီကိုများကောက်တဲ့အနေနဲ့ကျွန်တော်စတာအဆုံးအစကျိုးစလေးကိုကောက်တဲ့အနေနဲ့ကွာချင်းကွာနေမှာဖြစ်ပါတယ်ခင်ဗျာနော်ဒါဆိုရင်ကျွန်တော်အခုဒီဗီဒီယိုဖိုင်မှာမြင်နေတဲ့အနေထားမှာဆိုရင်ကျွန်တော်ကကွိုင်းမှာအလုံးပေါင်း6ထုပ်ရှိတဲ့အတွင်းကျွန်တော်က1 2 3 4 5 6ဆိုရင်ကျွန်တော်တို့ကတင်းရဲ့အဆုံးတပင်ရဲ့3ရဲ့အဆုံးတပင်ရဲ့5ရဲ့အဆုံးတပင်ကိုကျွန်တော်ကအခုဗီဒီယိုဖိုင်မှာမြင်တွေ့နေတဲ့အတိုင်းပဲကျွန်တော်3ပင်ပူပြီးသိမ်းထားလိုက်ပြီးဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကကြမ်းစီးနေတယ်ကျွန်တော်တို့တထုပ်ကြော်မှာကျွန်တော်တို့ကနင်းရဲ့အဆုံးကိုကျွန်တော်တို့က T1 အနေနဲ့သတ်မှတ်ပါတယ်4ရဲ့အဆုံးကိုလည်းပဲကျွန်တော်တို့က T2 အနေနဲ့သတ်မှတ်ပါတယ်ခင်ဗျာနော်6ရဲ့အဆုံးကိုလည်းပဲကျွန်တော်က T3 အနေနဲ့အသုံးပြုပြီးလို့ရှိရင်ကျွန်တော်ဒီမှာမော်တာရဲ့နေပလိတ်မှာပါလာတဲ့အတိုင်းမှာဆိုရင်6နဲ့9ကိုပေါင်းပြီးထားမယ်5နဲ့10ကိုပေါင်းပြီးထားမယ်4နဲ့ခေါ်ကိုပေါင်းပြီးထားမယ်ဆိုရင်အတွင်းမှာကျွန်တော်တို့ကတင်းအဆုံးရဲ့အခုဒီမှာမြင်နေရတဲ့အဖြူ3ပင်ကိုကျွန်တော်ကဝိုင်းစတားပေါ့နော်ဝိုင်းအနေနဲ့ကျွန်တော်တို့ကစတားအနေနဲ့ပေါင်းပြီးတော့အထက်မှာသုံးပင်တိတ်ထားလိုက်တာဖြစ်ပါတယ်ပြီးတော့ကမှကျွန်တော်တို့ကဒီ
ရိုးရိုးမော်တာမှာဆိုရင်ကျွန်တော်တို့ကအဆုံးပေါင်းပြီးတော့တိတ်ထရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီဥပမာပေါ့ခင်ဗျာเนาะကျွန်တော်တဖွေးထဲမှာပဲကျွန်တော်တို့ကြည်ပါမယ်ခင်ဗျာเนาะပြောရင်လည်းကျွန်တော်တို့ဝန္ဒနာတူညီများညီကိုများအနေနဲ့နားထောင်ရင်လည်းနားဆုပ်သွားမှာကိုလည်းကျွန်တော်စိုးရိမ်ပါတယ်ခင်ဗျာเนาะအဆိုလိုတာတော့ကျွန်တော်တို့ကဒီ6ထုပ်စီးတဲ့အနေအားထားမှာကျွန်တော်တို့ကရိုးရိုးမှဆိုရင်ဘိုးဒိန်အမြင့်နဲ့ကျွန်တော်တို့သုံးမယ်ဆိုရင်330ဖြစ်စီ415ဘို့ဖြစ်စီကျွန်တော်တို့အတုံးပြုတ်မဲ့ဆိုရင်ပေါ့အဲ့ဒီကျွန်တော်တို့ကမင်းချင်းဆိုင်ကွိုင်နေပါဘောနော်ကျွန်တော်တို့အဆုံးစီဆစ်သွားမယ်ဆိုရင်အထက်မှာတိတ်ထတဲ့ဆစ်ပြီးတိတ်ထတဲ့နေရာဒီ3ခုရမှာဖြစ်ပါတယ်ဒါကိုကျွန်တော်တို့ကအတွင်းမှာမတိတ်ထဘဲနဲ့ကျွန်တော်တို့အပြင်ကိုအလုံးထုတ်ပေးရမှာဖြစ်ပါတယ်ခင်ဗျာနော်အပြင်ကိုထုတ်လာတဲ့အနေထားမှာဆိုရင်ကျွန်တော်တို့ကအဲ4ရက်5ရက်6ရက်ပြီးလို့ရှိရင်ကျွန်တော်တို့နောက်ထပ်နေတဲ့ဆို4 5 6ခေါ်ဆင်း9ဆိုပြီးတော့ကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်ခင်ဗျာနော်အဲ့ပြီးလို့ရှိရင်ကျွန်တော်မိဝင်တဲ့အပိုင်းမှာ1 2 3 4 5 6ခေါ်ဆင်း9ဆိုပြီးတော့ကျွန်တော်အပြည့်ကိုထုတ်လာတာဖြစ်ပါတယ်။ဟုတ်ကဲ့ဒါဆိုရင်ကျွန်တော်ကတကယ်လို့ကျွန်တော်တို့ဘိုးဒိတ်အနည်းအနည်းနဲ့ပေါ့နော်223ပင်အနည်းနဲ့သုံးမယ်ဆိုရင်တဲ့ကျွန်တော်တို့ကအတွင်းမှာသုံးပင်ပေါင်းထားတဲ့အတွက်ဒီအပြည့်ကိုထုတ်ထားတဲ့ကျွန်တော်တို့4 5 6ဒါမှမဟုတ်6 5 4ကိုကျွန်တော်တို့ကသုံးပင်ပေါင်းပြီးလို့ရှိရင်3နဲ့9နဲ့တပင်ပြီးလို့စီရင်အဲတင်းနဲ့ခေါ်နဲ့ပေါင်းမယ်3နဲ့9နဲ့ပေါင်းမယ်ပြီးလို့စီရင်5နဲ့10နဲ့ပေါင်းတဲ့ဟာကိုကျွန်တော်တို့ကဒီနေရာကိုမီးကျွေးလိုက်လို့စီရင်ကျွန်တော်ဘိုးဒိတ်အနေအနေနဲ့မော်တာလဲပတ်မှာဖြစ်ပါတယ်ဆိုလိုတာတော့အထက်မှာဆင်းပြီးတိတ်ထားမဲ့ဟာကိုကျွန်တော်တို့ကယူယူအနေထားမှာအထက်မှာဆင်းပြီးတိတ်မဲ့ဆိုရင်တဲ့ကျွန်တော်တို့အပြင်ကိုထွင်းမဲ့ကြိုးတီ6ပင်သူမဟုတ်3ပင်ထွက်ရမှာဖြစ်ပါတယ်အကယ်၍အထက်မှာစတားအနေနဲ့ပေါင်းပြီးတိတ်ထားမယ်ဆိုရင်ကျွန်တော်တို့ကအပြင်ကို3ပင်ပဲထွက်မှာဖြစ်ပါတယ်ခင်ဗျာနော်အခုဒီမှာကြတော့ဘိုးရိတ်1မျိုးသုံးတဲ့အတွင်းကျွန်တော်တို့က223ရင်လဲရနိုင်တယ်အဲ380ဒါမှမဟုတ်415 463ရင်လဲရနိုင်တာဖြစ်ပါတယ်ဒီမော်တာနိုင်ပလိတ်မှာကျွန်တော်တို့ရေးပြထားတော့ frequency ဟိတ်စစ်အနေနဲ့ကျွန်တော်တို့က63တော့ကျွန်တော်တို့က RPM မှာ3450ရမှာဖြစ်ပါတယ်။ဒါတော့460ဘိုးနဲ့သုံးတာဖြစ်ပါတယ်။400ကျွန်တော်တို့က Ampere အနေထားမှာကြည့်မယ်ဆိုရင်ဘိုးများလေ Ampere နည်းလေဖြစ်ပါတယ်။ဒီဘက်မှာကျွန်တော်တို့ဘိုးဒိတ်အနိုင်နဲ့သုံးမယ်ဆိုရင်ကျွန်တော်910ဒါမှမဟုတ် 930 နဲ့သုံးမယ်ဆိုရင်ကျွန်တော်တို့ကခွန်တသမ4ဒါမှမဟုတ်ရင်ကျွန်တော်တို့က10.1ထိကျွန်တော်ရရှိမှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကဒီမော်တာတွေကိုကျွန်တော် free load အနေနဲ့ပေါ့နော် load မသုံးဘဲနဲ့ဝန်ဆွဲမှုမသုံးဘဲနဲ့ကျွန်တော်အတုပ်ပြုတ်မယ်ဆိုရင်ကျွန်တော်ရဲ့ဒီ Ampere ဒီရိုးရိုးစမ်းတဲ့အခါမှာဆိုရင်ထဲဝက်ရရှိမှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကဘိုးဒိတ်အမြင့်အနေနဲ့သူ့ရဲ့ nameplate မှာ 3.0 ခေါ်ဆိုရင်ကျွန်တော်4 Ampere ပဲထားလိုက်ပါဒါဆိုရင်ကျွန်တော်တို့ free load စမ်းတဲ့အခါမှာဆိုရင်ကျွန်တော်တို့ကရရှိမဲ့အနေထားမှာဆိုရင်2 ampere လောက်ကျွန်တော်တို့ရရှိမှာဖြစ်ပါတယ်ခင်ဗျာနော်အခုဆိုရင်ကျွန်တော်ကအဲဒါတင်းအစိုးရဲ့3အစိုးရဲ့5အစိုးရဲ့3မိကိုအထက်မှာစတားအနေနဲ့ပေါင်းသိမ့်ပြီးထားတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီမှာတစ်ခါကျိုးကိုထုတ်သုံးမဲ့အနေထားကိုကျွန်တော်ကတစ်ခါထပ်ပြီးတော့စစ်သွဲနေတာဖြစ်ပါတယ်ခင်ဗျာနော်ဒီမှာဆိုရင်လည်းပဲကျွန်တော်တို့ကဒီတပင်ချင်းစီဆင်းသွားပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာသင်္ကေတမာကာအနေနဲ့ကျွန်တော်တို့ကနံပါတ်လေးတွေတတ်ထားရမှာဖြစ်ပါတယ်ခင်ဗျာနော်အပြေကိုထွက်စီမဲ့ကျိုးတွေကတော့10 3 4 5 6ခေါ်ဆင်း9ဆိုပြီးတော့ကျွန်တော်တို့ကသင်္ကေတလေးတွေပေးပြီးထွက်ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီမော်တာမှာလာတဲ့ original ပုံစံအတိုင်းကိုကျွန်တော်တို့ကစပြီးတော့ဖြုတ်တဲ့အခါမှာအသေးချာလေးလာပြီးလို့ရှိရင်ဒီနေရာရဲ့ကျွန်တော်အထုပ်အည်တွင်ရောပါရောကျွန်တော်တို့အကုန်လုံးကြည့်ပြီးခါမှာကျွန်တော်ဒီလိုမျိုးသူ့ရဲ့သင်္ကေတအတိုင်းမလွဲရအောင်ကျွန်တော်တင့်ဆိုလဲတင့်လို့ရေးပြီးလို့ရှိရင်ကျွန်တော်ကဒီမှာကျိုးရဲ့ကွန်ဆင်ပိုင်းကိုခြာရေးပြထားတာဖြစ်ပါတယ်ခင်ဗျာနော်ဒါကတော့ကျွန်တော်တို့စတန်ဒတ်အနေနဲ့သူကုမ္ပဏီကလာတဲ့ပုံစံအတိုင်းလေးကိုကျွန်တော်ကတခုမလွဲရလေအောင်ကျွန်တော်တို့စပြီးတော့ဖြုတ်တဲ့အခါမှာမော်တာတစ်လုံးကိုကျွန်တော်တို့စပြီးတော့လေးလာနေတဲ့ဝါသနာတူညီကူများနေနဲ့စင်ကန်ပဲဖြစ်စေ3ဖိတ်မော်တာများကိုဖြုတ်ပြတဲ့အခါမှာကျွန်တော်တို့ကကျိုးကွန်ဆင်ပိုင်းလေးကိုအသေးချာမိမိတို့နားလည်တယ်လို့အဲတဘောပေါက်နားလဲလွယ်အောင်တို့ကျွန်တော်တို့သင်္ကေတလေးတွေပေးပြီးတော့ရေးမှတ်ထားဖို့လိုပါတယ်ခင်ဗျာနော်ဒီမှာဆိုရင်ကျွန်တော်တို့ကသူ့ရဲ့ကျိုး original မှာဆိုရင်ကျွန်တော်တို့ကကျိုးမှာအသားမှာတို့ကနံပါတ်
တတ်ထားပြီးသားဖြစ်ပါတယ်ဒီမှာကျတော့ကျွန်တော်တို့ကဒီ CD ပြားပေါ်မှာရေးတဲ့အဒီ shopping မင်တန်လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီမှာမိကျိုးပေါ်မှာရောစက်ကူတိတ်နဲ့ပန်ပြီးရောကျွန်တော်တို့ကနံပါတ်လေးတွေကိုအသေးချာတတ်ပေးထားတာဖြစ်ပါတယ်ခင်ဗျာနော်ကျွန်တော်ကဒီနံပါတ်လေးတွေကိုရေးပြီးလို့ရှိရင်အသေးချာမပြင်းအောင်ကျွန်တော်တို့ကမှတ်သားထားရပါတယ်ခင်ဗျာနော်ဒီမှာဆိုရင်ကျွန်တော်နံပါတ်လေးတွေကိုစက်ကူတိတ်မှာတစ်ခါရေးပြီးတော့တတ်ထားပါတယ်ဒါတော့ကျွန်တော်တို့ပထမတပင်က4ဖြစ်ပြီးတော့ဒုတိယပင်မှာကျွန်တော်တို့နံပါတ်မာကာပေးတဲ့နေရာမှာခွန်ဖြစ်ပါတယ်ခင်ဗျာနော်4နဲ့ခွန်နဲ့ပေါင်းရမှာဖြစ်ပါတယ်4နဲ့ခွန်နဲ့ပေါင်းမယ်9နဲ့10နဲ့ပေါင်းမယ်9နဲ့6နဲ့ပေါင်းမယ်ဆိုရင်ဘုဒ္ဓအနေမှာကျွန်တော်တို့ကဟိုက်ဘုတ်ဟိုက်ဘုတ်အနေနဲ့အသုံးပြုရတဲ့အနေထားလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့ကဘုဒ္ဓိတ်အ내တုံးတဲ့နေရာမှာကျွန်တော်ကဒီကျိုးမိကျိုးဝါယာကျိုးလေးတွေကိုကျွန်တော်တို့ကအစိမ်းရောင်နဲ့တတ်မှတ်ထားပြီးလို့ရှိရင်ကျွန်တော်ကဒီတကယ်ဆိုရင်ကျွန်တော်ကဒီအစိမ်းရောင်လေးတွေကိုကျွန်တော်တို့ကဒီဘုဒ္ဓိတ်အမြင့်နဲ့တုံးမယ်ဆိုရင်ကျွန်တော်ကဒီအစိမ်းရောင်လေးတွေဟာဆိုရင်ကျွန်တော်ကအထက်မှာဆင်းပြီးတော့တိတ်ရမယ်ဟာဖြစ်ပါတယ်ဆင်းနဲ့နံပါတ်ဆင်းနဲ့9နဲ့ဆင်းပြီးတိတ်မယ်ပြီးလို့ရှိရင်ကျွန်တော်တို့က6နဲ့6နဲ့ဆင်းပြီးသိမ့်မယ်4နဲ့9နဲ့ဆင်းပြီးသိမ့်မယ်ဆိုရင်ကျွန်တော်တို့ကဒါဟာကျွန်တော်တို့ကြံတဲ့ဒီ1နဲ့3မှာကျွန်တော်တို့မီးဝင်လိုက်မယ်ဆိုရင်လည်းကျွန်တော်တို့ကဒီဘုဒ္ဓိတ်460ဘုဟိုက်ဘုအနေနဲ့ကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်ခင်ဗျာနော်ဒါကိုကျွန်တော်တို့ကဒီအစောနာကျွန်တော်တို့ကြံစီနေတဲ့ဒီ4 5 6ကိုကျွန်တော်တို့ပေါင်းပြီးလို့ရှိရင်3နဲ့9ကိုပေါင်းမယ်ဆင်းတဲ့နေကိုပေါင်းမယ်ခေါ်နဲ့တဲကိုပေါင်းမယ်ဆိုရင်ကျွန်တော်တို့ကလို့ဘုအနေနဲ့ကျွန်တော်တို့ဘုအတိတ်220ပေါ့နော်ဘုနှိတ်အနေနဲ့ကျွန်တော်တို့အတုပ်ပြရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အပြင်မှာ3ပင်ပေါင်းထားတယ်အတွင်းမှာလည်း3ပင်ပေါင်းပြီးတိတ်ထားတယ်ဆိုရင်ကျွန်တော်တို့ကဒီခလဲစလေးတွေကိုမီးဝင်တာဖြစ်ပါတယ်ခင်ဗျာနော်အခုဒီမှာဆိုရင်ကျွန်တော်ကနေပြီးတော့ဒီပုံမှန်အနေထားမှာကျွန်တော်တို့အတွင်းမှာတိတ်ထားတဲ့ဟာလေးတွေကိုပြီးွားလို့ရှိရင်ကျွန်တော်တို့ကဒီမှာတစ်ခါကျိုးကြာစီနေတဲ့၃ပင်ကိုကျွန်တော်ကအနီအောင်ကျိုးနဲ့ကာလာလွဲပြီးတော့ကျွန်တော်ပြန်ထဲမှာဖြစ်ပါတယ်เนาะကျွန်တော်ကဒီကွန်ဒစင်ကျိုးကိုဆစ်သွဲတဲ့အနေထားမှာဆိုရင်ကျွန်တော်တို့ကမာရင်မှုမရှိအောင်ကျွန်တော်တို့အကြိမ်ကြိမ်ကျွန်တော်တို့ခြာရေးထားတဲ့မတန်းထဲမှာရေးထားတဲ့ဒီကျွန်တော်ကွန်ဒစင်ပုံစံရဲ့မိမိတို့ထုတ်ယူပြီးသုံးမဲ့ကွန်ဒစင်ပုံစံရဲ့လုံးဝမာရင်မှုမရှိအောင်ကျွန်တော်ထန်တလဲလဲကြည်နေရပါတယ်ခမနော်ဆင်းပြီးသွားရင်လည်းပဲထန်တလဲလဲတစ်ခါပြန်လေးလာရပါတယ်ကျွန်တော်တို့ကဒီအလုတ်စင်တထေးလေးဆိုတာကတော့ကျွန်တော်တို့မာရင်မှုဖြစ်သွားလို့ရှိရင်တို့အနေနဲ့ကျွန်တော်တို့အချိန်ကုန်မယ်ပြီးလို့ရှိရင်ကျွန်တော်တို့အခုကွန်ဒစင်ပိုင်းလေးကိုဆင်းပြီးွားလို့ရှိရင်
ကျွန်တော်ဘန်းနဲ့ကိုလောက်လိုက်တာတွေရယ်ပြီးတော့ကျွန်တော်တို့ကလောက်သွားပြီလို့ဆိုရင်ကျွန်တော်တကယ်လို့မောင်ရဲမှုတစ်ခုခုဖြေသွားလို့ပြန်ဖြုတ်ရမှာဆိုရင်အလုတ်ထဲမှာအချိတ်ကုန်တာရယ်ဒီကျိုးတွေရယ်ဘန်းနဲ့တွေကိုပြန်ခွာပြီးကျိုးပြန်ခွာပြီးတော့ပြန်ပြီးတော့ပြင်နေရတဲ့အချိန်မှာဆိုရင်အချိန်နေနောက်နေသွားတဲ့အတွက်ကျွန်တော်တို့အလုတ်ရှင်တစ်ထည်နေနဲ့မချိနာကြပါဘူးမှာဒါဆိုရင်ကျွန်တော်တို့ကကျွန်တော်အနေနဲ့ကတော့ဒီမှာကိုကသူစီမှာလက်ခစားလုံးနေရတယ်ဆိုတော့ကျွန်တော်တို့အမားရင်းမှုတစုံတရာအချိန်ကုန်တက်တာအောင်ကျွန်တော်တို့အတက်နိုင်ဆုံးကြိုးစားပြီးတော့အဲထပ်တလဲလဲကိုပြန်ကြည့်ရပါတယ်ခင်ဗျာเนาะမိမိတို့ကျွန်တော်တို့ဝါသာရူညီကိုများနေနဲ့လည်းပဲကျွန်တော်တို့အလုပ်တစ်ခုလုပ်တဲ့ခါမှာဆိုလည်းပဲကျွန်တော်တို့ကထပ်တလဲလဲပြန်ပြီးတော့စစ်ဆေးဖို့ကြီးဖို့ကိုကျွန်တော်တို့တိုက်တော့ပါတယ်เนาะတခါတလေကျွန်တော်ဆိုရင်ဒီထပ်တလဲလဲကြီးနေရင်းနဲ့ကိုပဲမျက်စိမောက်ပြီးတော့ဗောနော်လမ်းကြော်ပြီးတော့ကျွန်တော်တို့ကဟိုအပင်နဲ့ဒီပင်သက်စစ်တွေ့တာလေးတွေလည်းဖြစ်တတ်ပါတယ်ခင်ဗျာနော်အခုကတော့ကျွန်တော်တို့ကတူပိုးပေါ့နော်ဒီအမြန်တုတ်ထားတဲ့ဒီ RPN 1600ဒါပေမဲ့1900ကျွန်တော် frequency 50 ਨੇ ဆိုရေပေါ့နော်ဒီမှာ frequency 60ဖြစ်တဲ့3450 RPN လဲနှုန်းကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်နော်ဆိုတော့ကျွန်တော်တို့ကထပ်တလဲလဲကိုကြည့်ရပါတယ်အခုဒီမှာကျတော့ကျွန်တော်ဒီ2ပိုးပြီးွားလို့ရှိရင်နောက်ထပ်ကျွန်တော်တို့က4ပိုးအနေနဲ့ကလည်းဒီကုမ္ပဏီတစ်ခုတည်းအပဲလာထားတဲ့ဒီမော်တာများမှာဆိုရင်4ပိုးအနေနဲ့ကျွန်တော်တို့အဲဟုတ်ပါဘူးကျွန်တော်တို့6ပိုးပေါ့နော်6ပိုးအနေနဲ့တစ်ခါထပ်ပြီးတော့နောက်တစ်လုံးစီးပါသေးတယ်ဒါကိုလည်းကျွန်တော်ထပ်ပြီးတော့တင်ပြပေးအောင်မှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်ကဒီဘိုးဟိုက်ဘိုးဝင်မဲ့နေရာမှာကျွန်တော်တင်းနေ3ဒီမာကာပေးထားတဲ့ကျွန်တော်တို့ကကျိုးကိုကျွန်တော်အနီရောင်နဲ့ပြုံးပြောင်းပြီးတော့တုံးမှာဖြစ်ပါတယ်ဒါပေမဲ့ तू ကကြတော့ဒီမော်တာကိုကြတော့ကျွန်တော်တို့ကကုမ္ပဏီမှာတုတ်ထားတဲ့အနေထားကြတော့လိုးဘိုးအနေနဲ့ပေါ့နော်ကျွန်တော်တို့ဘိုးနှိပ်အနေနဲ့အသုံးပြုထားတာဖြစ်ပါတယ်။230ကိုအသုံးပြုထားတာဖြစ်ပါတယ်ခင်ဗျာနော်။230 220ထိရပါတယ်။ဒါပေမဲ့ frequency မှာကြတော့ကျွန်တော်ကမန်နေဖို့လဲလိုပါတယ်ခင်ဗျာနော်။အဲ frequency မှာကျွန်တော်တို့ကလမ်းကြုံတုံးလေးတစ်ခါလေးပြောရမယ်ဆိုရင်ကျွန်တော်က frequency 50ရဲ့မော်တာအပင်အရေးအတွင်းနဲ့frequency 60ရဲ့အပင်အရေးတွေ့ရအနှဲငယ်กว่าပါတယ်ခင်ဗျာเนาะအဲကျွန်တော်တို့ဒီမော်တာမှာကျွန်တော်တို့အသုံးပြုထားတဲ့ wire ကျိုးကတော့ကျွန်တော်တို့ကအခန်းကတော့ကျွန်တော်တို့30ဆက်နှစ်ဖြစ်ပြီးတော့နှစ်ပင်ပူးကင်ထားတဲ့ကျွန်တော်တို့ဒီ wire ကျိုးကိုကျွန်တော်50နဲ့တပတ်ပတ်ထည့်ရတာဖြစ်ပါတယ် wire ကျိုးအနေနဲ့လည်းပဲကျွန်တော်တို့က21နဲ့22 SWG 21နဲ့22ကိုအသုံးပြုထားတာဖြစ်ပါတယ်ခင်ဗျာเนาะဒီမှာကိုလည်းကျွန်တော်တို့ကဒီကျိုးကိုတက်ကီတာပြီးတဲ့အခါမှာကျွန်တော်ကမန်နေအောင်ရေးပြောက်ရေးထားဖို့လဲလိုပါတယ်เนาะကျွန်တော်ကတထုပ်ချင်းစီရဲ့အနေထားကိုကျွန်တော်ကကင်တွယ်ပြီးတော့ကျွန်တော်ကျိုးစားထုတ်သွားရတာဖြစ်ပါတယ်ခင်ဗျာเนาะဥပမာအဖြစ်ကျွန်တော်တို့ကတက်ကွန်ရဲ့အဆုံးကိုကျွန်တော်တို့ကအတွင်းမှာတိမ့်မဲ့ဆိုရင်လည်းပဲကျွန်တော်တို့မန်နေအောင်ကျွန်တော်တို့ရေးတွေ့ရပါတယ်ခင်ဗျာเนาะပါမအထုတ်ရဲ့အစကိုကျွန်တော်တို့ကအပြင်ကိုထုတ်တဲ့အခါမှာမာကာအနေနဲ့နံပါတ်6ကိုတိုက်ရမယ်ဆိုရင်ကျွန်တော်ကဒုတိယအထုတ်ပေါ့နော်နံပါတ်2မြောက်အထုတ်မှာကျွန်တော်တို့ကမာကာအနေနဲ့ပေးရမယ်အနေထားကိုမှန်အောင်ရေးရပါတယ်နံပါတ်4လို့ဆိုရင်လည်းကျွန်တော်ကနံပါတ်4ရေးရပါတယ်အနံပါတ်3ထုတ်မြောက်ရဲ့အဆုံးမှာဆိုရင်ကျွန်တော်တို့6ဆိုရင်လည်းပဲ6လို့မှန်အောင်ရေးရပါတယ်ခင်ဗျာနော်နံပါတ်4ရဲ့အစကိုကျွန်တော်တို့က5လို့မာကာပေးထားပါတယ်နံပါတ်5ရဲ့အစကိုတော့ကျွန်တော်တို့ကခနဲ့ခေါ်နဲ့အစပေးထားပါတယ်ပြီးလို့ရှိရင်နံပါတ်6ထုတ်ရဲ့အစကိုကျွန်တော်တို့က6အနေနဲ့ရေးထားပါတယ်အပြီးလို့ရှိရင်နံပါတ်2ရဲ့အစုပ်ကိုကျွန်တော်တို့ကအထွန့်မှာကျွန်တော်မာကာမှာနံပါတ်1လို့1လို့ရေးထားပါတယ်နံပါတ်4ရဲ့အစုပ်ကိုကျွန်တော်တို့ကမာကာမှာနံပါတ်2 2လို့ရေးထားပါတယ်เนาะနံပါတ်6ထုတ်ရဲ့အစုပ်ကိုကျွန်တော်တို့က3အနေနဲ့ရေးထားတာဖြစ်ပါတယ်ကြံတဲ့ဒီ1ရဲ့အစုပ်ရဲ့3ရက်အစုံရဲ့5ရက်အစုံကိုတော့ကျွန်တော်အတွင်းမှာပေါင်းပြီးသိထားတာဖြစ်ပါတယ်ခင်ဗျာနော်အပြင်ကိုထုတ်ယူထားတဲ့အနေထားမှာအစောနာကျွန်တော်ပြောသွားသလိုပဲ10နဲ့3ပြီးလို့ရှိရင်4 5 6ခေါ်စင်9ဖြစ်ပါတယ်ခင်ဗျာနော်ဘူးရိတ်နေအနေနဲ့တုတ်ပြီးမှဆိုရင်4ရက်5ရက်6ရက်ကိုပေါင်းထားပြီးလို့ရှိရင်ကျွန်တော်တို့က3နဲ့9ကိုပေါင်းပြီးတော့မိတပေဝင်မယ်အဲပြီးလို့ရှိရင်နေနဲ့ငါးကိုပေါက်ပြီးတော့တပင်ဝင်မယ်ပြီးလို့ရှိရင်ခေါ်နဲ့တင်းနဲ့ပေါက်ပြီးတော့တပင်ဝင်တာဖြစ်ပါတယ်ခင်ဗျာနော်3နဲ့9နဲ့ပေါက်ပြီးရင်မိတပင်ဝင်မယ်ပြီးလို့ရှိရင်ငါးနဲ့
အဲအပေါ်ဆင်းတဲ့နေနဲ့တပေဝင်မယ်ပြီးလို့ရှိရင်ခေါ်နဲ့တင်းနဲ့တပေဝင်မယ်ဒါဆိုရင်ဘုရိတ်နေဖြစ်ပါတယ်အဲဖိုက်ဘုအနေထားအနေထားမှာဆိုရင်လည်းပဲကျွန်တော်တို့က6နဲ့9နဲ့ကိုပေါင်းတယ်ပြီးလို့ရှိရင်9နဲ့8ကိုပေါင်းတယ်ပြီးလို့ရှိရင်4နဲ့ခေါ်ကိုပေါင်းတယ်ပြီးလို့ရှိရင်1နဲ့3ကိုမှကျွန်တော်တို့ကမီးဝင်လိုက်လို့ရှိရင်လည်းကျွန်တော်တို့ဖိုက်ဘုအနေနဲ့ကျွန်တော်တို့460ဘုကိုအသုံးပြုရမှာဖြစ်ပါတယ်ခင်ဗျာနော်ဒါ RPN ကတော့ပြောင်းသွားတဲ့အနေထားတော့မရှိပါဘူးခင်ဗျာနော်ကျွန်တော်တို့ကဒီကစီမှာ60ပုံတိဖြစ်နေတဲ့အတွက်ဒီမှာကျတော့ပြောင်းသွားတဲ့အနေထားမှာဘိုးဒိတ်အနေထားပြောင်းသွားမျိုးဆိုရင် MPR ပဲပြောင်းသွားမှာဖြစ်ပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့မော်တာတစ်လုံးကို high boost low boost အနေနဲ့အသုံးပြုတဲ့ connection ဘိုင်းလေးပဲဖြစ်ပါတယ်အသုံးပြုထားတဲ့ wire joe ကတော့ကျွန်တော်တို့ SWG 97နဲ့92ဖြစ်ပါတယ်အပင်ရည်အနေနဲ့ကတော့ကျွန်တော်တို့50နဲ့တစ်ပတ်ထည့်ရမှာဖြစ်ပါတယ်နှစ်ပင်ကင်ပြီးတော့တွဲထားတာဖြစ်ပါတယ်အခန်းကန်တော့မှဆိုရင်10ဆက်နှစ်ဖြစ်ပါတယ်ခင်ဗျာနော် slot များကတော့ကျွန်တော်တို့24မြောက်ဖြစ်ပြီးတော့ဆလော်မြောက်ရဲ့အစီမှာဆိုရင်တလိမအပေါ့ဆော်အစီမှာဆိုရင်ကျွန်တော်တို့က3လိမခွဲဖြစ်ပါတယ်အချင်းဝရဲ့အကျယ်ကြတော့ကျွန်တော်တို့အဘိုးရဲ့အချင်းဝအကျယ်တော့ကျွန်တော်တို့3လိမနဲ့နမူးဖြစ်ပါတယ်ခင်ဗျာနော်ကျွန်တော်မော်တာရဲ့မြင်းအကောင်ကြီးကတော့3 HP ဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ပါကျွန်တော်အစောနာပြောသွားသလိုပဲကျွန်တော်တို့ဒီ connection byte ကိုကျွန်တော်တို့အတက်နိုင်ဆုံးထပ်တလဲလဲကြည့်ပြီးမှကျွန်တော်တို့အထုပ်ယူဖို့ကိုလည်းမေတ္တာရက်ခံအပ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဆိုရင် connection byte ကိုကျွန်တော်တို့ကထုပ်ပြီးသွားပြီးဆက်သွယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကလိုအပ်တယ်လို့ကျွန်တော်တို့ထပ်တလဲလဲကြည့်ပြီးလို့ရှိရင်ကျိုးရဲ့အစီအတူပုံမှန်အနေထားကိုလည်းကျွန်တော်တို့ကညီမညီအောင်ထုပ်ရပါတယ်ခင်ဗျာနော်သင်္ကေတလေးတွေမကပေးမဲ့နေရာမှာလည်းပဲကျွန်တော်တို့က113ဆိုလဲ113မှန်အောင်ထုတ်မယ်456ဆိုလဲ456မှန်အောင်ထုတ်ပြီးလို့ရှိရင်ခေါ်ဆက်9ကိုလဲကျွန်တော်တို့ကမှန်အောင်ထုတ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ connection ပိုင်းလေးတွေပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီကျိုးကိုကျွန်တော်တို့က game နဲ့ gehe ဆော်တဲ့အနေထားလေးတွေပြုလုပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ award ကျိုးချီးပြီးလို့ရှိရင်ဒီမှာကျွန်တော်ရဲ့ motor အသုံးပြုတဲ့အနေထားလေးကိုပြီးပြီဖြစ်ပါတယ်ခင်ဗျာနော်အဲကျိုးစစ်တဲ့ connection ဘိုင်းလေးပြီးပြီဖြစ်ပါတယ်ခင်ဗျာနော်ပြီးလို့ရှိရင်ကျွန်တော်ကပထမဗီဒီယိုရဲ့အစပိုင်းမှာစမ်းပြသွားတဲ့အနေထားအတိုင်းပဲကျွန်တော်တို့ကဗီဒီယိုအမော်တာကိုစမ်းတဲ့နေရာမှာကျွန်တော်ကနေပြီးတော့ high voltage အနေနဲ့မစမ်းတော့ဘဲနဲ့ကျွန်တော်တို့ကဒီ223ဘင်းနဲ့ပဲကျွန်တော်တို့စမ်းပြီးသွားတာဖြစ်ပါတယ်ကျွန်တော်ဒီ223ဘင်းနဲ့စမ်းတဲ့အခါမှာကျွန်တော်ကအနည်းဆုံးရရှိတဲ့ MPR အနေထားကတော့ free low အနေနဲ့ကျွန်တော်တို့ဝန်သုံးမှုမရှိသေးဘဲနဲ့ကျွန်တော်စမ်းတဲ့အခါမှာသူရဲ့နေပလိမ့်မှာရေးထားတာတော့စင်တသမနေရပါဖြစ်ပါတယ်။ဒါကိုကျွန်တော်တို့ကဒီရိုးရိုးလေးပဲစမ်းတာကိုကျွန်တော်တို့ကသူရဲ့တဝိနှုံးပေါ်တော့ကျွန်တော်တို့၄ MPR ရရှိတာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကကြိုးတွေကို connection ဘိုင်းမှာကျွန်တော်တို့လိုအပ်တယ်လို့ဒီသူရဲ့ငကူပုံစံတိုင်းကိုကျွန်တော်တို့ကအသုံးပြုအဲဆက်သွယ်ထားပြီးတလို့ရှိရင်ကျွန်တော်တို့ဒီမှာ gaming နဲ့ကျွန်တော်တို့ gehe ဆော်မှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်ကဒီ connection byte ကိုကျိုးလေးတွေကိုကျွန်တော်အသေးချအောင်အမ်မီဂျိုနဲ့ကျွန်တော်တို့ဒီ wire နဲ့ကျွန်တော်တို့အသေးချဆက်သွယ်ပြီးသွားလို့ဆိုရင်ကျွန်တော်ဒီမှာ gehe ဆော်မှာဖြစ်ပါတယ်ဒီနေရာမှာလည်းပဲကျွန်တော်တို့ကဒီအထိပ်ဖြားလေးကိုပဲကျွန်တော်တို့ကအပူပေးပြီးလို့ရှိရင်ကျွန်တော်တို့အသေးချအောင်ကျွန်တော်တို့ဆွဲဆွဲမြဲမြဲဖြစ်အောင်ဆော်ယူရပါတယ်ခင်ဗျာနော်ကျွန်တော်တို့ကအဲဒီနှစ်ပင်ဘူးမှာပေါ့နော်ကျွန်တော်တို့ကတပင်လောက်မျောလင်းကားပင်ပူးမှာတပူပန်းအဖြစ်သုံးပင်ပူးထားတဲ့ဟာမှာကျွန်တော်ကနှစ်ပင်လောက်ပဲဂဟေဆော်နိုင်တယ်ဆိုရင်ကျန်တဲ့တပင်ကမီးကောင်းကောင်းမကူဘူးဆိုရင်ကျွန်တော်ဒါလည်းမော်တာအင်ပီယာစားနိုင်ပါတယ်ခင်ဗျာနော်ဒါကြောင့်မို့လို့ကျွန်တော်ကဂဟေဆော်တဲ့အခါမှာလည်းပဲအထူးသတိပြုပြီးတော့ကျွန်တော်တို့စီးသမျှကျွန်တော်တို့ရဲ့ဝါယာကျိုးအပင်တွေကိုအကုန်လုံးကိုဆွတ်ဆွတ်မြဲမြဲဖြစ်အောင်ကျွန်တော်တို့အထိတ်လေးကိုအုပ်ပြီးတော့ကျွန်တော်တို့ဂဟေဆော်ချင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဆိုရင်ဘာပဲဖြစ်ဖြစ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးတွေကိုကြည့်စုအားပေးကြတဲ့ကျွန်တော်ရဲ့ဝါထရာတို့ညီကိုများအားလုံးတယောက်ချင်းစုကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့နေ့တင်မှာဒီနေ့တင်မှာကျွန်တော်တို့ကဒီကျွန်တော်ရဲ့ဝါသရာတို့ညီကိုများကောင်းချင်းအဲဆုလတ်များရရှိကြပါစေကျွန်တော်တို့ဘေးအန္တရာယ်ကင်းပြီးတော့ကျွန်တော်တို့ရဲ့ဒီကံယောဂဘေးအန္တရာယ်များကင်းပြီးလို့ဆိုကင်းဝင်ပြီးလို့ရှိရင်ကျွန်တော်ရဲ့ဝါသရာတို့ညီကိုများအားလုံးပဲလူအင်စန္ဒပြီးွားပြီးတော့ကျွန်တော်တို့အဲတဒနာတူးဆိုင်သောပုဂ္ဂိုလ်တူပုဂ္ဂိုလ်များဖြစ်ပြီးတော့ကျွန်တော်ဝိပဿနာတရားများကိုလည်းကျွန်တော်ဆရာကောင်းတမကောင်းများတွေ့ရှိပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေလို့ကျွန်တော်တို့သုတမေတ္တာပို့တိုင်းရနေပဲကျွန်တော်တို့ရဲ့ဗီဒီယိုဖိုင်လေးကိုဒီမှာနေခဏရန်နာခွင့်ပြုပါခင်ဗျာနော်ကျွန်တော်ကြည်စုအားပေးတဲ့ကျွန်တော်ရဲ့ဝါသရာညီကိုများအလုပ်ကိုအထူးပဲကျေးဇူးတင်ပါတယ်အဲပြီးခဲ့တဲ့အချိန်မှာလည်းပဲကျွန်တော်ကဗီဒီယိုဖိုင်လေးတွေကိုစစ်တိုက်အနေနဲ့မတင်
ေးနိုင်တဲ့အတွက်ကျွန်တော်တို့မအားမလန့်တဲ့အတွက်ကျွန်တော်တို့ဖြူစင်မြတ်တာ YouTube Channel line အနေနဲ့အထူးပဲတောင်းပန်ပါတယ်ခင်ဗျာနော်အားလုံးပဲဆွေးနွေးချမ်းမြေ့ကြပါစီခင်ဗျာ